တက္ကသိုလ်တွေမှာနေအင်တန်ထက်ဝေးတင်ကိုဘာကြောင့်ကျောင်းသူကျောင်းသားတွေတက်ရောက်နေသလဲဆိုတာကိုသူတေသနာပြုလုပ်မယ်လို့ပညာရေးဝန်ကြီးဒေါက်တာမျိုးသိန်းကြီးကပြောပါရယ်နေပြည်တော်ကမြန်မာပြည်ပြည်ဆိုင်ရာကွန်ဗက်ရှင်စင်တာနဲ့မှာမနေ့ကစတင်ကျင်းပတဲ့တက္ကသိုလ်များဖွံ့ဖြိုးတိုးတက်မှုကောင်ထယ်ဖော်ရေးညှိနှောဖလှယ်ပွဲအဖွဲ့မိတ်ကမှပြောခဲ့တာပါဒါပေမဲ့သူတေသနာကိုဘယ်ချိန်မှဘလို့ဆောင်ရွက်မယ်ဆိုတာကိုတော့ဝင်ကြီးကမပြောခဲ့ပါဘူး။ဒါ့အပြင်တိုင်းနယ်ပြည်နယ်အများစုမှာနေ့တင်နဲ့မတက်နိုင်ပဲဝေးတင်တက်ကတူတက်နေတဲ့ကျောင်းသူကျောင်းသားအများများရှိတယ်လို့လည်းဝင်ကြီးကပြောပါရယ်။ဒီနေ့မှဝေးတင်တက်ကတူကျောင်းသူကျောင်းသားပေါင်း6သိန်းကျော်ရှိတဲ့အတွက်ဝေးတင်တက်ကတူတွေရဲ့ရေးသွေးပြေးဝါးရေးကလည်းအရေးကြီးတယ်လို့ဆိုပါရယ်။ဒါကြောင့်ဝေးတင်တက်ကတူတွေရဲ့ရေးသွေးမြင့်မားဖို့အတွက်လာမယ့်နှစ်ကစပြီးနိကတဲ့နဲ့နှစ်ကြိမ်တက်ရတဲ့စနစ်ကိုကြောင်းလဲမယ်လို့သိရပါတယ်။အဲ့ဒီလိုနှစ်ကြိမ်ခွဲတက်ရရင်လုပ်ငန်းခွင်အခက်ခဲအဆောင်စရိတ်ထမင်းစရိတ်နှစ်ကြိမ်ပေးသွင်းရလို့အခက်ခဲရှိနိုင်တယ်လို့ကျောင်းသူကျောင်းသားအချို့ကပြောကြားပါတယ်။